ပေးထိုင်တင်နေတာရင်မြို့မှာအခုချိန်ထိရေကြီးနှစ်မြို့မှုတွေဆက်လက်ဖြစ်ပွားနေတာကြောင့်ရေဘေးသင်းပြည်သူတွေအတွက်စားနပ်ရိက္ခာတွေအခက်အခဲဖြစ်လာနိုင်တယ်လို့တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ကပြောပါတယ်။မြို့ရဲ့အခြေအနေကတော့အခုလက်ရှိအချိန်မှာစိုးရိမ်ရေမှာစက်ခွနပြည်ကနေ27ပြည်ကြားမှာရှိနေပြီ။တလားကျော်နေပါကြတဲ့အထိရေကြီးနှစ်မြို့မှုတံကိုခန်းစားနေရတာပါ။ ဆန္ဒရိက္ခာလေးနဲ့အခုလောလောဆယ်ဒီနေ့အချိန်ထိကတော့အစဉ်ပြေးသေးတယ်။ဒါပေမဲ့ရစ်ကြလာတဲ့နေ့အများကျွန်တော်တို့ဘယ်လိုမျိုးဖြစ်နိုင်မယ်ဆိုတော့ကျွန်တော်တို့မပြောနိုင်သေးဘူး။အဲ့တော့ရစ်တကယ်လို့များဒီတဲ့ထက်ကြွားလို့ရှိရင်အခုအနေထားနေဆိုထက်ကြွားဖို့ရှိတယ်။ကျွန်တော်တို့တင်းသားကြီးရဲ့ထုံးစံရဆိုကျွန်တော်တို့တရင်ကြော့လာလောက်ထိကမိုးရွာလေးရှိတယ်ပေါ့နော်။အဲ့တော့ကျွန်တ
တွေထောက်ပံ့နေရတာကြောင့်ရှိရှိမှအခက်ကြုံရနိုင်တယ်လို့တနင်္သာရီမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တွေကဆိုပါတယ်။တနင်္သာရီမြို့ပေါ်နဲ့အခြေရတွေကလူ 6,000 ကျော်လောက်ဟာရေဘေးလွတ်ရာကိုပြောင်းရွှေ့နေရပြီးကယ်ဆယ်ရေးစခန်း9ခုမှာတော့လူ 800 ကျော်တလနေပါကြရေဘေးရှောင်နေရပါတယ်။ကျွန်တော်ဇေယျမော်ပါ။